ဒါကျွန်တော်လုံးဝမမြှော်လင့်တာတဲ့ရလက်တစ်ခုပေါ့နော်အဲဒါဆိုကျွန်တော်အနေနဲ့ပြောမယ်ဆိုတော့အရင်ဆော်သေးတယ်ပေါ့ကျွန်တော်မှာမျှော်လင့်ချက်ဆိုတာရှိပြီဒါကျွန်တော်ရန်ကုန်တွင်ကျွန်တော်တို့ရန်ကုန်တွင်ဆိုတာကျွန်မှာရှိပြီဒါပါဒါပေမဲ့ဒီလိုအချိန်မှာကျွန်တော်ရသွားကျွန်တော်ကြော်လဲအံ့ဩတယ်ဒါပေမဲ့အတင်းကယုံကြည်လို့ကိုအနှင်းလာပြီဆိုရင်တော့ကျွန်တော်ကဒီမှာလက်ရှိဖြစ
the Fatina Lisa, Toyumu, General Mishido, no? Ara, General Yango, Emisu, General Gonzo Juza, Pian Tango, Yango, Emit Hu, General Yang, Gonzo Juza, General Di Yaru, Udeswara, General Mjolim, Yagari Yaru, General Guraya, Yango, Sodi, General Yoga, I met General Blue Yom, General Yongilu P. at the town to go General Jason Tano. I met the Kuba Biojinaro, the Mihailo, the Mjolin Halomayao. Hello, General Leshipin, General Yango United, Pliaria performer. ပြည်သားတွေစီယုံမှုအားလုံးကျွန်တော်တိတ်ကနေပြန်ပြီးပြင်ဆင်ရမှာအတွက်လုံလောက်တဲ့အချိန်တစ်ခုတော့ပေးဖို့လိုတယ်ခင်ဗျပြည်သားတွေကတော့ကျွန်တော်အနေနဲ့ကျွန်တော်ပလီယာဘဝလည်းရန်ကုန်ယူနိုက်တက်တည်တင်းတဲ့ကိုစားခဲ့တာကျွန်တော်အခုလက်ရှိလည်းရန်ကုန်ယူနိုက်တက်ပြီးပြချုပ်လုပ်ရတဲ့အတွက်ကျွန်တော်အတိုင်းမသိဝမ်းသာတယ်ကျွန်တော်ရဲ့ဝမ်းသာကြီးနူးမှုတွေကိုပြည်သားတွေကိုကျွန်တော်ချက်တူထ